Longere nganika. Yigere kabjarabo pibare. Lulla lie. Magazembo. A cool so in digital magazine ega. The dog kissare, no? I may a longere nganikaro. Dilo online magazine. Take memyasasaram she devo.အဲ့ဒီချိန်တုန်းကလွတ်လပ် line magazine ပေါ်မှာရေးသားခဲ့တဲ့ကြပြတဲ့ပုဂ္ဂိုလ်ရွတ်ပြခြင်းပါလေနားဆင်ကြည့်ပါယဟန်ဓာရီနေတဲ့တိုင်းပြည်ယဟန်ဓာရီနေတဲ့တိုင်းပြည်အင်ဂုလီမာလာသာအဟိန်တကတဘာဖြစ်ခဲ့ဒီမှာဖျားဆူဆူပွင့်နေပါမကောရင်ကြားစေဖို့ဟောင်းလောင်ပွင့်နေတဲ့ရင်ပတ်ထပ်ဖွင့်ပေးရမလားငိမ့်ချမ်းရီတေးအတူတီကျွေးမဲ့နှလုံးသားတွေနာဖျားနေကြစေအင်ဂျင်ပန်းကင်တဲကအာဂါရကိုတင်မုန်းချေနိုင်တယ်သွေးစီးကြောင်းတဲ့အစိတ်တင့်စေတဲ့ခါချင်းကောင်တွေယဟန်ဓာရီနေတဲ့တိုင်းပြည်မှာမြင်နေတွေ့နေသမျှတယောက်တည်းတရားမရနိုင်ဘူးစောတိကြည်